Hello, my love. Tomorrow, tomorrow, DVWA go. VirtualBox. Tomorrow, no DVWA di ma. Belum you install lu dah amle sura ne pada video. Sini dah bawa ni. Ero, dulu sahun je later rojno aro. VirtualBox ben muna tom jam apa video. DVWA malay. Ladren tu ya top, no. Tema pia pia robau. VirtualBox tu ku. Rojno muna lu pia top bawa ni. How we know DVWA channel you know beyond DVWA is a damn vulnerable web application to go call up your body so the DVWA is a general PHP MySQL application to move to video not to a damn vulnerable so we go higher time and do them on a jetty no chatter out to your body me and on a jetty now you see me the web application for now to your main page with it www.dvwa.co.uk ma tayo chinai ne ero no tu a php mysql application to khu phit pi lo tu the ma vulnerable no lu kho de di vulnerability de bo no anejet di anai be pa win ni ba de tu ye adika yue ja ga chano ro security professional ri ni ne bo no tu ye di skill ri go legal environment ma tong pyu nai si bo twa adika yue ba de နောက်တစ်ခုကကျွန်တော်တို့ဒီ web developer တွေဆိုရင်လည်းကိုဖန်တီးလိုက်တဲ့ web application တွေကနော်ဒီ vulnerability ကင်းကင်းရှင်းရှင်းနဲ့ဘယ်လိုဖန်တီးနိုင်မလဲစသည်ဖြင့်ပါနော်အဲ့တော့ DVWA ထဲမှာကျွန်တော်တို့ load median height ဆိုပြီးတော့ level 3ခုနဲ့အပြင်ပါနော် impossible level ဆိုပြီးတော့ကျွန်တော်တို့လုံးဝ screw up ဖြစ်တဲ့အစဉ်အထိနိုင်ရှင်ကြည့်နိုင်လေးလာနိုင်တာဖြစ်တဲ့အတွက် web developer တွေအတွက်လည်းအားအထောက်ကူပြုမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့တင်နေနေကြောင်းနေမှာပေါ့နော်ဆရာဆရာမတွေနဲ့ကြောင်းသားတွေကြားတယ်မှာကျွန်တော်တို့ဒီလေးလာစမ်းသက်ဆရာ web application အနေနဲ့လည်းရရှိနိုင်တယ်ဟုတ်ပြီအဲ့တော့ DVWA ကိုတင်တဲ့အခါမှာတင်သုံးတဲ့နည်းလမ်းမျိုးရှိပါတယ်ချို့က windows မှာပဲ x เนาะဒီ sorry windows မှာပဲလိုအပ်တဲ့ service တွေကို application တွေထည့်သွင်းပြီးတော့ပေါ့နော်ဒီ windows မှာတင်ကြတယ် linux mac machine တွေမှာတင်ကြပါတယ်အဲ့တော့အဲ့လိုတင်တဲ့အခါမှာကျွန်တော်လည်း grade 3 hacking ဆိုတဲ့ software လေးထဲမှာ Kali Linux မှာတင်ပြီးသုံးတဲ့အကြောင်းလေးဖော်ပြခဲ့တာရှိပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ပေါ့နော်ဒီနေရာလေးမှာအခက်အခဲတစ်ခုရှိတာကဘာလဲဆိုတော့အချို့ကတော့အခုကျွန်တော်လိုပဲ Kali Linux ကို host အဖြစ်သုံးနေတာပေါ့အဲ့တော့ Kali Linux ကိုကျွန်တော်လိုပဲဒီလို hostအောက်ခံဖြစ်ပေါ့နော်အဲ့တော့ host os အဖြစ်သုံးနေတာဖြစ်တဲ့အတွက်ဒီ vulnerable လို့ခေါ်တဲ့เนาะ vulnerable application လို့ခေါ်တဲ့ကျွန်တော်တို့ဒီ vulnerability anejet တွေပါနေတဲ့ application ကြီးကိုကိုယ်စက်ထဲမှာထည့်သုံးထားတဲ့အတွက်အဲ့ဒါကိုဖွင့်ပြီးစမ်းသပ်နေတဲ့အချိန်မှာအခြားတစ်ယောက်ကကိုယ်ကို attack လုပ်သွားတာမျိုးကိုခံရနိုင်ပါတယ်เนาะဒါကြောင့်မလို့ပေါ့နော်နောက်တစ်ခုအနေနဲ့ကျွန်တော်တို့ဒီ php version တွေပြောင်းသွားတဲ့ခါမျိုးမှာလည်းဒီ vulnerable application အတွက်เนาะအမှ PHP GD တွေလိုက်ပြီး install ရတာတော့ error ဘောင်းဆိုเนาะတွေ့နိုင်တယ်ပေါ့เนาะအဲ့တော့အဲ့လိုအခြေအနေတွေကနေပြီးတော့ကျွန်တော်တို့ကောက်ခဲ့ဖို့အကောင်းဆုံးနည်းလမ်းကတော့ DVWA ကို virtual machine တစ်လုံးအဖြစ်တီးတဲ့ထားပြီးတော့လေ့လာဖို့ပေါ့เนาะအဲ့တော့ virtual machine web server virtual machine တစ်ခုအဖြစ်ပေါ့เนาะကျွန်တော်တို့ထားပြီးတော့စမ်းသပ်လေ့လာတာကတော့အကောင်းဆုံးဖြစ်ပါတယ်ဟုတ်ပြီအဲ့တော့အဲ့လိုမျိုးလေ့လာနိုင်ဖို့အတွက်ကျွန်တော်တို့ဒီ DVWA ရဲ့ ISO file ပေါ့နော်ဒီ ISO file ကိုကျွန်တော်တို့ download ပြရယူလို့ပါတယ်အဲ့တော့ပထမဦးဆုံး bit.ly/ နော် grade grade 3 hacking ပေါ့နော်အဲ့တော့ဒီ grade 3 hacking site ကိုသွားလိုက်ပါပြီးသွားတဲ့အခါမှာကျွန်တော်တို့ download ဆိုတဲ့စာမျက်နှာမှာနော်ဒီနေရာမှာကျွန်တော်တို့ download ဆွဲနိုင်တဲ့ link ပေးထားပါတယ်ဒီနေရာကနေ click လိုက်မယ်ဆိုရင်လေဟောသူက direct download ဆွဲနေရတွေ့မှာပါအဲ့တော့ကျွန်တော်ကတော့ဒါကို download ဆွဲပြီးသားဖြစ်တဲ့အတွက်เนาะမဆွဲတော့ပါဘူးနောက်တစ်ခုအနေနဲ့ကျွန်တော်တို့ဘယ်လို install လုပ်လဲဆိုတာကိုပုံလေးရင်းနဲ့ဖော်ပြထားတာတခုရှိပါတယ်ဒီနေရာမှာလည်းကျွန်တော်တို့ download ကြာယူနိုင်ပါတယ်တကယ်လို့များပါเนาะကျွန်တော်တို့ရဲ့ download link တွေတည်သွားတာဆွဲမရတော့ဘူးเนาะအဲ့လိုမျိုးတွေဖြစ်ခဲ့မယ်ဆိုရင်တော့ကျွန်တော်တို့အနေနဲ့ Google ကနေပြီးတော့ရှာယူနိုင်ပါတယ်အဲ့တော့ Google ကနေပြီးတော့ကျွန်တော်တို့ဘယ်လိုရှာမလဲ
เนาะเออ Google search มา DVWA download လို့ရိုက်ထည့်လိုက်ပါဒါဆိုရင်ကျွန်တော်တို့เนาะဒီ result search results มาဗောနော်အားကြီးပဲတွေ့ပါလိမ့်မယ်အဲ့ဒီထဲမှာကျွန်တော်တို့ဒီအပေါ်ဆုံးနှစ်ခုဒီတစ်ခုက www.dvwa.co.uk เนาะဒီနေရာဖြစ်ပါတယ်အဲ့တော့ ISO image ကိုယူမယ်ဆိုရင်ကျွန်တော်တို့ကဒီ get that link เนาะဒုတိယမြောက်တွေ့ရမယ် get that link ကိုတွားရပါမယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့က dvwa နဲ့ပတ်သက်ပြီးတော့ dvwa ဆိုတာပါလေเนาะအဲ့တော့သူနဲ့ပတ်သက်တဲ့ဝန်နေနေဘယ်လိုရှိလဲဒီမှာဆိုရင်လည်းကျွန်တော်တို့ virtual box တို့မဟုတ် vn ဝဲမှာအသုံးဖို့เนาะဝန်နေပေးထားတာကိုတွေ့ရပါလိမ့်မယ်အဲ့တော့တကယ်လို့မြောက် windows မှာသုံးမယ်ဆိုရင်ဒီမှာ xampp ကိုလည်းပဲเนาะဒီ web server database ကိုကျွန်တော်တို့ install ပြုလုပ်ထားဖို့လိုအပ်မှာဖြစ်ပါတယ်ဒါပေမဲ့เนาะဒီနေရာမှာတော့ကျွန်တော်က virtual box တို့မဟုတ် vn ဝဲရှိရုံနဲ့ဒီเนาะ virtual box ပေါ်မှာတီးတက်တင်ပြီးသုံးတဲ့နည်းexam sorry xampp လည်းမလိုတော့ဘူးဗောနော်အဲ့ဒီနီလန်ကိုပေါ်ပြဆွေးနွေးသွားမှာပါအဲ့တော့အဲ့လိုလုံဆောင်ဖို့အတွက်ဆိုရင်ကျွန်တော်တို့ဒီမှာအဲ disclaimer နော်စီကန်းနေစီမင်းစီကန်းနေ line scene နေကျွန်တော်တို့တွေ့နိုင်တယ်ဟုတ်ပြီအဲ့တော့အဲ့ဒီနေရာကနေပြီးတော့ကျွန်တော်တို့ဒီမှာ cd image တွေကို download ရယူနိုင်ပါတယ်အဲ့တော့ဒီနေရာမှာတော့ကျွန်တော်တို့ latex link တွေရှိမှာဖြစ်ပြီးတော့ဒီနေရာမှာကျွန်တော်တို့ download ကြရရမှာကတော့ dvwa ဒီနေရာဗောနော်အဲ့တော့ iso file ဖြစ်ပါတယ်ဒီ ISO file ကိုကျွန်တော်တို့ download ကြာယူနိုင်တယ်အဲ့တော့ဒီမှာကတော့ကျွန်တော်တို့ဒီ 1.9 stable ဆိုတာကျွန်တော်တို့ဒီမှာ download ကြာယူရမယ် zip file နဲ့အတူတူပါပဲ file size အားဖြင့် 1.3 megabyte ပဲရှိပါတယ်အဲ့တော့အဓိကကျွန်တော်တို့ download ကြာယူရမယ် ISO ကတော့ web server OS တစ်ခုအနေနဲ့ပါเนาะပေါင်းဆက်ထားပေးတာဖြစ်တဲ့အတွက်480 megabyte ဆိုပြီးတော့တွေ့ရပါလိမ့်မယ်ဟုတ်ပြီကဲကျွန်တော်တို့တစ်ချက်ကြည့်အောင်အဲ့တော့ဒီနေရာကနေပြီးတော့လည်းပဲ download ကြာယူနေပါတယ် download ဆွဲပြီးပြီလို့ပဲယူဆရအောင်ဒါဆိုရင်ကျွန်တော်တို့30အတိုင်းကျွန်တော်တို့ရဲ့ virtual box ကိုဖွင့်ပါမယ်အဲ့တော့ဒီမှာဆိုရင်ကျွန်တော် linux os နေနဲ့ master spider way 2ဆိုတာရှိပါသေးတယ်အဲ့တော့ဒီနေရာလေးမှာကြားဖြတ်ကလေးပေါ့နော်တခုပြောချင်တာကကျွန်တော်တို့ရဲ့ master spider way 2မှာလည်း dvwa ပါပါတယ်နောက်မှာကျွန်တော် version တစ်ခုကိုနိုင်ရှင်းပြပါမယ်အဲ့တော့အခုဒီနေရာမှာပါเนาะကျွန်တော်ကပထမအဆုံး DVW ကိုစပြီးတော့ DVW ကို install လုပ်ပါမယ်အဲ့လို install လုပ်နိုင်ဖို့အတွက် new ကိုနှိပ်လိုက်ပါမယ်ပြီးသွားတဲ့အခါမှာတော့ကျွန်တော် DVWA ဆိုပြီးတော့အဲ့နာမည်ပြလိုက်ပါမယ် machine name ပဲเนาะ machine type မှာ linux ကိုသုံးပါမယ်ပြီးသွားတဲ့အခါကျွန်တော်တို့ version မှာ ubuntu linux 32 64စသဖြင့်ကျွန်တော်တို့ပေးနိုင်ပါတယ်အဲ့တော့ 32 bit ပေးမယ်ဆိုရင်လည်းပေးလို့ရပါတယ်နောက်ပြီးတော့ဒီနေရာမှာကျွန်တော်တို့ရဲ့ ram memory usage နည်းကျင်တယ်ဆိုရင်เนาะဒီနေရာလေးပေါ့เนาะ 26384x နေရာမှာကျွန်တော်တို့ 32 bit ရွေးပေးနိုင်ပါတယ်ပြီးတော့ရင်တော့ကျွန်တော်တို့ next slide ပါအရော sorry เนาะကျွန်တော်မှာအဲ့တော့နော်ကျွန်တော်မှာ DVWA နင်းရှိပြီးသားမလို့ခဏဝင်ဖြတ်လိုက်တာပါအခုတော့မရှိတော့ဘူးเนาะကဲဟုတ်ပြီဒါဆိုကျွန်တော်တို့ next ရအောင်ဒီနေရာမှာ default အနေနဲ့ RAM memory size ဒီကျွန်တော်တို့512 megabyte ဖြစ်ပါတယ် default အတိုင်းလေးပဲရှေ့ဆက်လိုက်ပါအတိထက်တော့မလျှော့သင့်ပါဘူးဟုတ်ပြီပြီးသွားပြီဆိုရင်ကျွန်တော်တို့ဒီနေရာမှာเนาะအဲ့တော့ recommended heading size ကို 8GB ဆိုပြီးတော့ပြနေပါတယ်အဲ့တော့ဒီနေရာလေးမှာကျွန်တော်တို့အနေနဲ့create virtual headings now ကိုရွေးပြီးတော့ဗောနော် create ပါမယ်ပြီးသွားတဲ့အခါကျွန်တော်တို့ဒီနေရာမှာ virtual box disk image အနေနဲ့ပဲသွားပါ vhd အနေနဲ့မသွားပါဘူးအဲ့တော့ချက်ပြီးတော့ next ပါမယ်အဲ့
เนาะဒီတိုင်း default အတိုင်းနေပဲကျွန်တော်တို့ဆက်ပါမယ်ပြီးသွားတဲ့အခါမှာတော့ကျွန်တော်တို့ဒီနေရာမှာ DVWA 8K ပေါ့เนาะအဲ့တော့ရှေ့မှာကျွန်တော်တို့က dynamic เนาะ sorry ဒီမှာကျွန်တော်တို့က dynamically allocated ယူထားတဲ့အတွက်ပေါ့เนาะအဲ့တော့ dynamically ယူထားတဲ့အတွက်တကယ့်အကျူရယ် site အနေနဲ့ပဲကျွန်တော်တို့ edit ထဲမှာနေရာယူမှာပါဒါကြောင့်မလို့ဒီနေရာမှာဘယ်လောက်ကြီးပဲပေးထားเนาะကျွန်တော်တို့သူ့အတွက်ပို့ပြီးတော့အများကြီးသုံးလိုက်တာမျိုးမဖြစ်စေပါဘူးဟုတ်ပြီပြီးသွားတဲ့အခါမှာတော့ကျွန်တော်တို့ create လုပ်ပါမယ်အဲ့တော့အခုဆိုရင်ကျွန်တော်တို့ဒီမှာ DVWA function နေပါပြီအဲ့တော့ DVWA ကကျွန်တော်တို့ Linux ထဲမှာပါတယ်ပေါ့နော်ဘာကြောင့်လဲဆိုတော့သူက Ubuntu Linux 10.04 ကိုနော် kernel ကို base လုပ်ပြီးတော့ဒီဆောက်ထားတာဖြစ်တဲ့တော့ပါဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာကြည့်အောင်အဲ့တော့ DVWA ရပြီနော်ဒီမှာ setting ကိုသွားဖို့လိုပါသေးတယ်ပထမအဦးဆုံးကျွန်တော်တို့လွှဲရမှာက system ဆိုတဲ့ tab မှာ floppy ဆိုတဲ့နေရာကိုဖြောလိုက်ပါမယ်မလိုဘူးပေါ့နော်အဲ့တော့ပြီးရင်ကျွန်တော်တို့ဒီနေရာလေးမှာ enable ioapinc ဆိုတဲ့နေရာလေးကိုနော် select ပေးပါမယ်ပြီးတော့အရင်ကျွန်တော်တို့ဒုတိယမြောက်အနေနဲ့ storage နေရာကိုသွားပါမယ်ဒီမှာကြည့်လိုက်အောင်ကျွန်တော်တို့ empty ဆိုပြီးဖြစ်နေပါတယ်အဲ့တော့ဒီ empty ဆိုတဲ့နေရာမှာနော်ကျွန်တော်တို့ဒီဘက် disk wine နေရာလေးပေါ့နော်ဒီ icon နေရာလေးကိုနှိပ်ပါအဲ့တော့ဒီ icon နေရာလေးမှာကျွန်တော်တို့ဒီနေရာမှာပေါ့နော် chooks virtual optical disk file ဆိုပြီးတော့ပြထားပါတယ်အဲ့တော့ဒီနေရာလေးကိုကျွန်တော်တို့ဆက်ပြီးရွေးချယ်ပါမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီမှာ download ဆိုတဲ့ directory ပေါ့နော်အဲ့တော့ download directory ထဲကိုသွားလိုက်မယ်ပြီးသွားတဲ့အခါမှာကျွန်တော်ဒီမှာ download ကြာယူထားတဲ့ dvwa iso file ကို select လုပ်လိုက်ပါမယ်ဒါဆိုရင်အခုကျွန်တော် dvwa file ကိုရွေးချယ်ပြီးသွားပါပြီနောက်တတိယမြောက်ကျွန်တော်တို့လောရမှာကတော့ network ပေါ့အဲ့တော့ VMware မှာဆိုရင်တော့เนาะမလိုသေးပါဘူးအဲ့တော့ဒီမှာတော့ကျွန်တော်တို့ network ရွေးရပါမယ်အဲ့တော့ network မှာတော့ကျွန်တော်တို့ net ဆိုတဲ့နေရာ attach to net နေရာမှာကျွန်တော်တို့ bridget adapter ကိုရွေးပါမယ်ဟုတ်ပြီပြီးသွားပြီဆိုရင်ကျွန်တော်တို့ okay လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ DVWA ဒီ ready to start ဖြစ်နေပါပြီအဲ့တော့ကျွန်တော်တို့ start လိုက်ရအောင်အဲ့တော့ start live ပြီးဆိုရင်ကျွန်တော်တို့ဒီအဆင့်ကိုတွေ့ပါလိမ့်မယ်။ဘာမှရိုက်ထည့်စရာမလိုပါဘူး။ကျွန်တော်တို့ intel တစ်ချက်ပဲနှိပ်လိုက်ပါ။ဒါဆိုရင်ကျွန်တော်တို့ဒီအဆင့်မှာ second 30အချိန်ရအောင်တွေ့ရပါတယ်။ဟုတ်ပြီအဲ့တော့ဒီ second 30အတွင်းမှာကျွန်တော်တို့ live လား install လုပ်မလားစသည်ဖြင့်ရွေးရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ကဒီနေရာမှာ install ဆိုပြီးတော့ရွေးလိုက်ပါမယ်။ဟုတ်ဆိုရင်တော့ Ubuntu Linux เนาะကိုအသုံးပြုထားတဲ့ကျွန်တော်တို့ DVWA ဒီ ready ဖြစ်သွားပါပြီ ready to use ပေါ့เนาะအဲ့တော့ကျွန်တော်တို့ဒီမှာ if config ဆိုပြီးတော့ရိုက်ကြည့်လိုက်ပါအဲ့တော့ဒီမှာဆိုရင်သူ့ရဲ့ address ကို 192.168 เนาะ 8.102 ဆိုပြီးတည်ရပါလိမ့်မယ်ပို့ပြီးရှင်းကျင်ကျွန်တော်တို့ if config eth0 ဆိုပြီးတော့ရိုက်ထည့်လိုက်ပါအဲ့တော့ဒီမှာဆိုရင်ကျွန်တော်တို့เนาะဒီတစ်ခုတည်းကိုပဲတိတိတတ်တာမြင်ရမှာပေါ့เนาะအဲ့တော့ 192.168 8.102 ပါဒီနေရာလေးမှာကျွန်တော်တို့မြင်နိုင်မှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့အဲ့ဒီ IP address ကိုကျွန်တော်တို့ရဲ့ browser မှာရိုက်ထည့်ဖို့လိုပါမယ် 192.168.8.102 sorry 192.168.8.102အဲ့တော့ဒီ IP address ကိုကျွန်တော်တို့ဒီ browser ရဲ့ address bar မှာရိုက်ထည့်လိုက်ပါမယ်။ဒါဆိုရင်ကျွန်တော်တို့ဒီနေရာမှာ DVWA login နေရာကိုเนาะ page ကိုရောက်သွားပါလိမ့်မယ်။အဲ့တော့ user name နေရာမှာ admin ပါ။ password နေရာမှာ password ပါ
error ကျွန်တော်တို့ user name နေရာမှာ admin password နေရာမှာ password password p အသေးပါပြီးသွားတဲ့အခါမှာကျွန်တော်တို့ login ဝင်လိုက်မယ်ဆိုရင်တော့နော် DVWA တဲ့ကိုကျွန်တော်တို့ login ဝင်ရောက်နိုင်ပြီဖြစ်ပါတယ်အဲ့တော့ပြီးသွားတဲ့အခါကျွန်တော်တို့ဒီမှာ security level high ပေါ့နော်အဲ့တော့ DVWA security မှာကျွန်တော်တို့ high level, low level, medium level စသဖြင့်เนาะရွေးချယ်နိုင်မှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ရဲ့เนาะ hacking lab မှာဖန်တီးထားတဲ့ metal sprite level 2ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ meta sprite level ရဲ့ sorry meta sprite level ရဲ့ IP address ကိုကျွန်တော်တို့ဖွင့်ကြည့်လိုက်မယ်ဆိုရင်လည်းပေါ့နော်ဒီနေရာမှာကျွန်တော်တို့ DVWA ကိုတွေ့ရမှာဖြစ်ပါတယ်အခုတော့ကျွန်တော်ရဲ့ meta sprite level ဒီ configure တေချာမလုပ်ထားရသေးတဲ့တော့ပေါ့နော်အဲ့တော့ဒါကကျွန်တော်ရဲ့ DVWA detect နော် sorry အဲ့တော့ DVWA detect machine ပါဒီမှာတော့ကျွန်တော် metal sprite level 2ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာကြည့်အောင် metal sprite level 2ရဲ့ IP address ကိုထည့်လိုက်ရင် DVWA ဆိုတာကိုကျွန်တော်တို့နော်တွားရောက်နိုင်မှာဖြစ်ပါတယ်အဲ့လိုပဲပေါ့နော်ကျွန်တော်တို့ဒီမှာဒါကတော့ကျွန်တော်တို့ DVWA ဖြစ်တည်တဲ့သင်ထားတဲ့ DVWA version ပေါ့နော်အဲ့တော့ဒီမှာဆိုရင်လည်းပဲကျွန်တော်တို့စံတက်မှုတွေကိုလုံဆောင်နိုင်ဖို့အတွက်ပေါ့နော်ဒီ security level တွေရွေးချယ်နိုင်တာကိုတွေ့ရပါလိမ့်မယ်အဲ့တော့အားလုံးပဲအဆင်ပြေလိမ့်မယ်လို့ပြောနေပါတယ်ကျွန်တော်အနေနဲ့ဒီ movie လေးကိုဒီနေရာမှာပဲရင်နာပါမယ်အားလုံးမင်္ဂလာရှိသောနေ့လေးကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ